မင်္ဂလာပါရှင်စက်တင်မာလ29ရက်ကနေအော်တိ uh, country, or, uh, country, or, uh, ုဘာလ2ရက်နေ့ထိတပတ်အတွင်းတနင်္လာရနေ့တဲ့အစည်းအဝေးကိုတင်ဆက်ပါတော့မရှင်ဒီအစည်းအဝေးကိုဒိုဝဲဝအဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါမြင်းမြိုင်ပလောမျိုးနေတဲ့ကရှက်ပုံရွာမှာစက်တင်မာလ29ရက်ကလူ2ဦးတနနဲ့ပြစ်ဒတ်ခံခဲ့ရပါတယ်အိမ်နေမနက်9နာရီလောက်ကရက်ကြီးအုပ်ချုပ်ရေးမှူးရုံးမှာအစည်းအဝေးလုပ်နေတုန်းလာရောက်ပြစ်ခတ်ခဲ့တယ်လို့ဆိုပါတယ် အဲ့လိုပိတ e ်ခတ်ခဲ့တဲ့အတွက်အခြားမျိုးသား၂ဦးလဲဒဏ်ရန်ရသွားခဲ့တယ်လို့သိရပါဗါးအဲ့လိုပိတ်ခတ်မှုတွေကိုသူတို့လှုပ်ဆောင်တာဖြစ်တယ်လို့ပလောဒီတာကကွယ်ရေးတပ်ဖွဲ့ကစတေမာလ30ရည်နှစ်မှထုတ်ပြန်ထားပါဗါးစစ်ကောင်စီရဲ့ပြည်သူစစ်၂ဦးကိုတုတ်တင်ခဲ့ပြီးသူတို့ကန်ဆောင်တဲ့လက်နက်တွေပါသိမ်းဆဲနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါဗါးစတေမာလ26ရည်နှစ်မှပဲပလောမျိုးနေထဲကကတဲ့ရွာမှာအမျိုးသားတဦးသက်နဲ့နဲ့ထပ်ပိတ်ခံရပြီးဒဏ်ရန်ရသွားခဲ့တယ်လို့ဒေတာခံတွေကလည်းသိရပါဗါး ဘဝခရိုင်တရချောင်းမြို့နယ်ထဲကတောင်ပြောက်တိုက်နယ်မှာစတေမာလ30ရပ်မနက်ပိုင်းကစစ်ကောင်းစီတပ်နဲ့တောင်မင်းစစ်စင်ရေးတပ်တို့နှစ်ဖက်ပြစ်ခတ်မှုဖြစ်ခဲ့ပါတယ်။အရဝဝတ်ထားတဲ့စစ်သားတွေက PDF လို့အသွင်ယူဝတ်စားပြီးတောင်မင်းစစ်စင်ရေးပျောက်ကြားဖွဲ့ကိုစတင်ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။တနာ yı လောက်အပြန်လှန်ပြစ်ခတ်ပြီးမာတော့လက်နက်အင်အားမမျှတဲ့အတွက်ဒေသခံပြည်သူကွယ်ရေးတွေတတ်ဆုပ်ခဲ့တယ်လို့ဆိုပါတယ်။ အဲ့နောက်မှာတော့စစ်သားတွေကဒိသခန်ရွာသားတအူရဲ့နေအိမ်ကိုမီးရှို့ခဲ့တယ်လို့ဒိသခန်တွေကပြောပါတယ်စတေမာလ28ရက်နေ့ကလည်းတဲချောင်းကြီးရွာကနေအိမ်တလုံးကိုစစ်သားတွေကမီးရှို့ခဲ့တယ်လို့ဒိသခန်တွေစီကနေသိရပါတယ်ဒါပြင်ကြေးရွာနီးမှာရှိတဲ့ဥယျာဉ်ခြံတွေဘက်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဥယျာဉ်ခြံလုံးနေတဲ့ဒိသခန်တွေထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်တဝယ်မြင့်တွဲစတေမာလ28ရက်ကနေ30ရက်နေ့အထိအမြောက်ပစ်လေ့ကျင့်တယ်လို့ထုတ်ပြန်ခဲ့ပါတယ် ဒွေတက်နယ်ကုတ်ကဲမှုအောက်မှာရှိတဲ့အမှတ်300နင်းအမြောက်တိုင်ကတိုက်ပွဲဝင်အစင်တဲ့ဖြစ်နေစေဖို့လေ့ကျင့်မှဖြစ်တယ်လို့ထုတ်ပြန်စာမှာဖော်ပြထားပါတယ်။ကမျိုးကင်တရားကနေလောင်းလုံးမျိုးအစာရှိရေလေကျုံ၊กระဒုဆိတ်ဟောင်းကျုံ၊ဓနိကျုံနဲ့ရွှေကျုံတွေမှာပြစ်ခတ်လေးခြင်းပဲလို့ထုတ်ပြန်ခဲ့တာပါ။အိမ်နောက်မှာတော့စတေမာလာ30ရံညာပိုင်းမှာကြဲလောင်းတဲ့ပောက်ကွဲတန်ဒီဒွေမြင့်အနီနာနေသူတွေဆက်တိုက်ကြားခဲ့ရပါတယ်။သတင်းတွေကိုဆက်ပြောပြသွားပါမယ်ရှင်။ တနင်္သာရီတိုင်းဒေသကိုပြေဆွဲနေတဲ့လေကြောင်းလိုင်းအချို့အော်တိုဘာလကုံအထိရနာထားမယ်လို့ထုတ်ပြန်ထားပါဗျ။ကိုဗစ်ကူးစက်မှုကိုထိန်းချုပ်ကာကွယ်ဖို့ထုတ်ပြန်ထားတဲ့အမိန့်တွေအရအခုလကုံအထိရနာထားမယ်လို့ Air Cambodia ကထုတ်ပြန်ထားတာပါ။မန်းရန္နဘုံလေကြောင်းလိုင်းကတော့အော်တိုဘာလ10ရက်နေ့အထိရနာထားပြီးအဲဒီကလာနောက်ပိုင်းမှပြန်လည်ဆောင်ရမ်းဖို့ပြောပါရယ်။အရင်ကဆိုရင်တနင်္သာရီတိုင်းဒေသကို Air Cambodia ၊မန်းရန္နဘုံ၊ရွှေမြမာ၊ MAI MNA လေကြ a, <im it ra> ောင်းလိုင်းတွေပြေဆွဲနေတာပါ။ကိုဗစ်ကူးစက်မှုမြင့်တက်နေတဲ့ဆိုပြီးတနင်္လာရီတိုင်းထဲလေကြောင်းလိုင်းပြေဆွဲမှုတွေကိုပြီးခဲ့တဲ့မေလနှောင်းပိုင်းကတည်းကရပ်နှားထားခဲ့တာပါ။လေကြောင်းလိုင်းတွေအပြင်တိုင်းထဲကိုပြေဆွဲနေတဲ့ခရီးသည်တင်ရင်းတွေကိုလည်းပြေဆွဲခွင့်ရပ်နှားထားပြီးလက်ရှိမှာတော့ရန်ကုန်ကအေးစီးကားတွေနဲ့တစ်ယောက်ကို9000ကျပ်ဝန်းကျင်နဲ့ပို့ဆောင်နေကြပါသေးတယ်။မြိတ်မှာလျှက်စစ်တယူနစ်ကိုကျပ်4000ဝန်းကျင်အထိဈေးမြင့်တက်သွားခဲ့ပါသေးတယ်။ပြီးခဲ့တဲ့ဇူလိုင်လက လျက်စစ်တယူနစ်ကို385ချက်ကောက်ခံရာကနေဩဂုတ်လ3ဆွဲမှုယူနစ်အတွက်398ချက်ပြောင်းလဲကောက်ခံခဲ့တာဖြစ်ပါတယ်။မြိတ်မြို့လျက်စစ်ထုတ်လုပ်ဖြန့်ဖြူးရေးကိုတင်တော်အောင်ပြီးတာဝန်ယူထားတဲ့ Patrick and Tran Company ကဒီနှစ်အတွင်းလျက်စစ်ယူနစ်ဈေးကို9ချိန်မြောက်တိုးမြင့်ကောက်ခံခဲ့တာပါ။လျက်စစ်တယူနစ်ကို292ချက်နဲ့ကုမ္ပဏီတင်တော်အောင်ခဲ့ပြီးပေမဲ့လက်ရှိမှာတော့398ချက်နဲ့ကောက်ခံနေတာဖြစ်ပါတယ်။ ရွှေစည်းတွေမငိမ်မသက်ဖြစ်နေတဲ့အတွက်ဒဝယ်စည်းကွက်မှာကြိုက်ရောင်းကြိုက်ဝယ်ပုံစံနဲ့တွားနေပါရယ်စက်တမလ29ရက်ဇေနုံရအခောက်ရွှေတစ်ချပ်သားကို22သိန်းကျော်ထိပေါက်ဈေးရှိခဲ့တာပါဒါပေမဲ့ဒဝယ်စည်းကွက်မှာတော့23သိန်းလောက်နဲ့ရောင်းပြီးသိန်း20လောက်နဲ့ပြောင်းဝယ်နေတယ်လို့ရွှေဆိုင်ပိုင်ရှင်အချို့ကပြောပါရယ်မြိတ်ရွှေစည်းကွက်မှာလည်းအခောက်ရွှေရောင်းဈေးနဲ့ဝယ်ဈေးကိုစက်9000ကနေသိသိန်းလောက်ကွာမှုရှိတယ်လို့သိရပါရယ် အော်တိုဘာလနေ့ရက်နေ့မှာတော့အခောက်ရွှေကြက်သားကိုကျက်သိန်း20ကျောပေါက်ဈေးရှိနေပါတယ်။ကြက်ငွေတန်ဖိုးကျပြီးကုန်စည်နှုံကြီးလာတဲ့အတွက်ဆောက်လုပ်ရေးတင်တာလုပ်ငန်းတွေအရှုံးပေါ်နေတယ်လို့လုပ်ငန်းရှင်တွေကခံမှန်းနေကြပါဗျ။လက်ရှိမှာလူတွေယုံကြည်နေလာတဲ့မြန်မာငွေဈေးကအကြဒေါ်လာဈေးနဲ့ထိုင်းဘတ်ဈေးတွေတက်နေပါဗျ။အကျိုးဆက်အနေနဲ့ဆောက်လုပ်ရေးကုန်ကြမ်းပစ္စည်းတွေအရင်ကခံမှန်းထားတဲ့ဈေးနှုန်းထက်ပိုပြီးကျလာလို့ဒီလိုခံမှန်းကြတာပါဗျ။ လက်တရောမှာဗန်မာငွေထုတ်ဖို့အကန့်အသတ်ရှိတာနဲ့နိုင်ငံရဲ့အခြေအနေတွေကြောင့်လုပ်ငန်းတွေပတ်ရမှာကြန့်ကြာတာတွေကြုံနေရတယ်လို့အောက်လုတ်ရေးကုမ္ပဏီတာဝန်ရှိသူတယောက်ကပြောပါရတယ်။ဒဝေတီတာမှာရောဘာစက်ရုံအချို့ကအော်တိုဘာလ၂ရက်နေ့မှာရောဘာအစီစတင်ဝယ်ယူနေပြီလို့သိရပါရတယ်။ဒဝေမြို့မှာရောဘာအစီဝယ်တဲ့စက်ရုံ၃ရုံရှိပြီးဒဝေရွှေပြည်အဆင့်မြင့်မိုင်းခံရောဘာစက်ရုံကတော့အော်တိုဘာလ၂ရက်နေ့နဲ့ဒဝေနကားကုမ္ပဏီကတော့အခုလာတတိယပတ်မှာစဝယ်မယ်လို့ဆိုပါရတယ်။ လက်ရှိဈေးကွက်ပေါက်ဈေးအရရောဘာဈေးတပေါံကို1200ကျပ်ကျော်လောက်ရှိတယ်လို့ဆိုပါရယ်ရောဘာဈေးကိုဆက်ရုံမှာဝယ်တဲ့အပြင်မြို့နယ်အချို့မှာလည်းခြံရောက်ကားနဲ့သွားဝယ်ပေးနေတယ်လို့သိရပါရယ်ပြီးခဲ့တဲ့နှစ်ကရောဘာဈေးတပေါံရဲ့ယာသည်အဖွင့်ဈေးက850ကျပ်ဝန်းကျင်ရှိပြီးယာသည်သိန်းချိန်မှာတော့900ကျပ်ဝန်းကျင်ပေါက်ဈေးရှိခဲ့တာပါ အခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါပါတယ်ရှင်တောတာရှင်များအမှန်မှချမ်းသာပြီးကိုပိကပ်ပီကင်းဝေးနိုင်ကြပါစေလို့ဒီဝဲဝဲဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်